ဆရာကြီးမင်္ဂလာပါရှင်ဟုတ်ပြီမင်္ဂလာပါပြန်လုံးစားပေးအက်ဒမင်သမီးရေဟုတ်ကဲ့ဆရာကြီးဒီမိန့်ကောင်ကဥကျော်တယ်ဆရာကြီးပထောဟုတ်ပြီအသက်50သပင်းညက်ဆိုင်လုပ်ငန်းတဲ့ဟုတ်ပြီလောက်တော့တနေ့ဟိုလေရေ4လီတာတောက်တာတဲ့ဘေးဖြစ်တတ်သလားဆရာတဲ့လူကတော့ပိန်တာပါလေဟုတ်ပြီအဲ့ဒါတော့လေအရာရာမှာပြတ်တာတာကောင်းတယ်ဟုတ်ချွတ်ရေတော့တိတ်နေတယ်ဟုတ်တနေ့လုံးလို့1လီတာမကုန်ဟုတ်အဲ့တော့ရေဘူးအားဖြင့်ဒါကျမကြီးလိုက်စားတဲ့သူရောကလေတာမန်ရေတောက်တဲ့ဖန်ခွက်ပေါ့နော်6ခွက်အဲ့တော့1လီတာနဲ့3လီတာကြားတောက်ရင်လုံလောက်ပါတယ်လို့ဆရာအကြံပေးခြင်းပါတယ်နော်ဟာသူ့တဲ့ရှော့တောက်ရင်လည်းပဲစီးဒုက္ခပေးမယ်စီးကျင်တယ်စီးအောင်တယ်စီးနေတယ်အခုလို့4ပလင်းလောက်အထိတောက်တာတော့လည်းပဲသိတ်ဆူလိုက်ရင်ကြောက်ကတ်တို့စီးသွားလမ်းကြောင်းတို့အစာအိမ်တို့စီးစီးအိမ်တို့မှလေပူပြီးတာဝန်ထမ်းဆောင်ရတာပေါ့ဒီနော်အဲ့ဒါလေသူကအမြင်မသားနဲ့ဇက်ဆိုရှော့လိုက်တာနဲ့ပါပြစ်သွားမှာဆိုကြောက်ကကအဲ့မှာကြောက်တယ်လားတို့ကြောက်မှုံဖြစ်လာတယ်တို့ကြုံသွားတယ်တို့မျိုးစုံကြုံနေတယ်ဒါမဲ့ကြောက်ကကချစ်စရာကောင်းတာကတော့ကြောက်ကလူတိုင်းမှာတလုံးအပူပါတယ်ကြာကြာမှမှနော်ဒါမှမဟုတ်အတိန်ဆောင်ခံပါတယ်နော်သူကတကယ်ဖြစ်ရင်တော့ဘာတိတာလာမလဲဆိုဦးနေဖောလာရောင်လာရရှော့အောင်နော်ကြောက်ကကတတိယကြည့်ကုန်လေးတွေရောင်လာမယ်မျက်ခုံအဝင်းဝိုင်းတွေမှာဣကြလာမယ်အဲ့လိုမျိုးဆိုရှော့ရပါမယ်လို့ပြောချင်ပါတယ်နော်ရောင်မလို့တင့်နာကတော့ဖန်ခွဲနဲ့တနေ့ကို6ခွက်လောက်တောက်ပါပလင်းဆို2ပလင်းနဲ့3ပလင်းကြားဆိုရင်ပြည့်စုံလုံလောက်ပါတယ်လို့ပြောချင်ပါတယ်နော်တန်စီလွန်ဘေးဆိုတဲ့ချက်လေးကိုဒါအာယုံချလိုက်ရင်လွေလိုက်နာလို့ရပါတယ်အားလုံးပဲအစာဝအနာကင်းဘုရားရှင်းကြပါစီအမျိုးကောင်းသားများကျမ်းမာကြပါစီလို့ကျေးဇူးတင်ပါတယ်ဟုတ်ပြီ